အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နေနေမြဝင်တက်ဆက်ပေးမှာတော့ငွေဝင်လက်ပွင့်စေတဲ့အစွမ်းတက်ခါတာပဲဖြစ်ပါတယ်ခင်ဗျာတောင်းထားတဲ့မိတ်ဆွေတို့အတွက်မြောက်ပေးနေကျွန်တော်မိတ်ဆွေတွေညီကောင်မောင်နှမတွေခွေးတဲ့သားသမီးတွေအားလုံးအတွက်အသုံးလုံးရင်အသုံးချလို့ရအောင်ကျွန်တော်ပြန်လည်းမြောက်ပေးခြင်းပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီငွေဝင်လက်ပွင့်ခါတာအရင်ကထူးခြားစေပါတယ်မနက်ပိုင်းရွှေ့လိုက်တာနဲ့ညနေပိုင်းမှာငွေတွေဝင်လာစေတယ်ညနေပိုင်းမှာဈေးရောင်းကောင်းလာစေတယ်ညနေပိုင်းမှာငွေတွေရစားရကြောင်းတွေဖြစ်လာစေတယ်အလုတ်ကိုင်းတွေအဆင်ပြေသွားစေတယ်ပွဲစားတွေပွဲမတည့်ဆိုရင်ဒီကားတော့ရွတ်လိုက်ပါပွဲတွေတဲ့သွားစေတယ်ကြောက်သမားတွေကြောက်မအောင်ရင်ဒီကားတော့ရွတ်ပြီးလို့ကြောက်တွေအောင်သွားစေတယ်ကြောက်တွေရောင်းထပ်သွားစေတယ်စသဖြင့်ပေါ်ပြအလုတ်ကိုင်းတွေအဆင်ပြေသွားစေတယ်အဆွမ်းထက်တဲ့ငွေဝင်လက်ပွင့်စေတဲ့အဆွမ်းထက်ကားတာပဲဖြစ်ပါတယ်ခင်ဗျာလိုတိုရှိမိရန်ကုန်ထီအောင်လွန်လာပါတယ်ဟုတ်ကဲ့ယူရမယ်ငွေဝင်လက်ပွင့်ကားတော်ကြီးကတော့အောင်းအရဟံလာဘံတိဋ္ဌိအောင်းအရဟံပိယံတိဋ္ဌိအောင်းအရဟံဒဏ္ဍံတိဋ္ဌိဒါပါပဲခင်ဗျာအောင်းအရဟံလာဘံတိဋ္ဌိအောင်းအရဟံပိယံတိဋ္ဌိအောင်းအရဟံဒဏ္ဍံတိဋ္ဌိဆိုပြီးတော့ကျွန်တော်တို့38ခေါက်ရွတ်ဖွဲ့ပေါင်းများမှာဖြစ်ပါတယ်38ခေါက်ပြန်အောင်ရွတ်ပါခင်ဗျာအောင်းအရဟံလာဘံတိဋ္ဌိအောင်းအရဟံပိယံတိဋ္ဌိအောင်းအရဟံဒဏ္ဍံတိဋ္ဌိပဲဖြစ်ပါတယ်ခင်ဗျာ38ခေါက်ပေါ့နော်ပတ်စံကိုကင်ပြီးရွတ်ပါမိတ်ဆွေတို့အဲ့ထဲမှာရှိတဲ့ပတ်စံပေါ့နော်အဲ့ဒီပတ်စံလေးကိုကင်ပြီးတော့ရွတ်ပါ38ခေါက်ပြည့်အောင်ရွတ်ပါခင်ဗျာအရက်၄မျက်နှာပဲလက်ရွတ်ပါအရှိရက်ကို38ခေါက်ရွတ်မယ်အနောက်ရက်ကိုမျက်နှာမူပြီး38ခေါက်ရွတ်မယ်တောင်ရက်ကိုမျက်နှာမူပြီး38ခေါက်ရွတ်မယ်မြောက်ရက်ကိုမျက်နှာမူပြီး38ခေါက်စီရွတ်ပါခင်ဗျာပတ်စံကိုဂိုင်းပြီးရွတ်ပါအရက်၄မျက်နှာစီမျက်နှာမူပြီးတော့38ခေါက်စီရွတ်မှာဖြစ်ပါတယ်ခင်ဗျာအဖက်ဘက်မှာအရက်၄မျက်နှာပေါ့နော်ဒါမှငွေတွေဝင်လာပါသေးတယ်အရက်၄မျက်နှာငွေတွေဝင်လာစေတယ်လက်ပိတ်နမိတ်စီလက်တွေပွင့်သွားစေတယ်ငွေတွေမရောက်ဆိုတဲ့မိတ်ဆွေတွေငွေတွေရသွားစေတယ်။ကံညံ့တဲ့မိတ်ဆွေတွေကံနဲ့ပွင့်သွားစေတယ်။နော်လူချီလူခင်းနဲ့ပေါ်များစေတယ်။အစွမ်းထက်တဲ့ငွေဝင်လက်ပွင့်ကားတာပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့တောင်းထားတဲ့ညီငယ်လေးဒီတွက်မြောက်ပင်းနဲ့တောင်းထားတဲ့မိတ်ဆွေများလည်းအဆင်ပြေပါစေ။ကျွန်တော်မိတ်ဆွေတွေညီကောင်မောင်နှမတွေအားလုံးလည်းအဆင်ပြေကြပါစေခင်ဗျာ။ဟုတ်ကဲ့မိတ်ဆွေတို့ရုပ်ဖွဲ့ပေါ်များလို့တော့ဂါရမန်နေရှိလို့ရှိရင်လည်းကျွန်တော်ခုမှမေးခဲ့ပါကျွန်တော်ချက်ချင်းပဲပြန်လည်တက်ဆက်ပေးပါရခင်ဗျာကြည့်ရှုနားဆင်ပေးတဲ့မိတ်ဆွေတယောက်ချင်းစီတင်အားလုံးကိုထူပဲကျေးဇူးတင်ပါတယ်မိတ်ဆွေတွေအားလုံးပဲငွေဝင်ကြပါစေလက်ရွှင်ကြပါစေလက်ပွင့်ကြပါစေလူနံတန်းနိုင်ကြပါစေခင်ဗျာ